အဲ့တော့ကျွန်တော်တို့ block တွေရဲ့ edit ပိုင်းသွားရအောင် block တစ်ခုကိုပဲဖြစ်ဖြစ်ကျွန်တော်တို့ဖွဲ့ပြီးသား block တွေကိုပဲဖြစ်ဖြစ် edit လုပ်ချင်တယ်ပေါ့နော်ပြန်ပြီးတော့ပြင်ချင်ပါတယ်ပြန်ပြင်ချင်တဲ့အခါမှာခုနကလိုပုံမှန်သဏ္ဍာန်ပြင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ edit block ကို double click ခောက်ပြီးတော့ပြင်လို့ရတယ်အကယ်၍ကိုယ့်ရဲ့ set မှာ double click ခောက်လိုက်လို့ block edit ပေါက်ကြားမလာဘူးဆိုလို့ရှိရင်လည်း option မှာသွားပြီးတော့ကိုယ့်ရဲ့ user preference ထဲမှာပဲ Windows Standard Behavior အောက်ခေါင်းစဉ်အောက်က double click editing ဆိုတာလေအမှန်ကြီးပြန်ချစ်ပြလို့ရှိရင်ရတယ်နော်ဟုတ်ပြီအဲ့လိုပုံမှန်သဏ္ဍာန်ပြင်ချင်တာမျိုးမဟုတ်ဘဲနဲ့ block ကြီးကိုကျွန်တော်တို့ကပြန်ပြီးတော့တစားတည်ပြန်ပြီးတော့ဖြိုခွဲပြချင်တယ်ပေါ့ကျွန်တော် block exploding လုပ်ချင်တယ်ဟုတ်ပြီနော် block exploding လုပ်ချင်တယ်ဆိုတော့အခုကျွန်တော်တို့ဒါကြီးက block တစ်ခုဖြစ်နေတယ်တနည်းအားဖြင့် combine ဖြစ်နေတယ်ပေါ့နော် object တွေက combine ဖြစ်နေတယ်တစားတည်ကျွန်တော်တို့ပြန်ပြီးတော့ဒီ block object တွေကိုမူရင်း object တွေအတိုင်းတစားတည်ပြန်ပြီးတော့ကျွန်တော်ဖောက်ခွဲဖြစ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ AutoCAD ကမူရင်း command ဖြစ်တဲ့ explode နော် explode explode x ဖြစ်ပါတယ် x နော် x နဲ့ block တွေကိုကျွန်တော်တို့ explode ခွဲလို့ရပါတယ် okay အဲ့တော့ x under explode ရဲ့ shortcut က x နဲ့တောင်းပါတယ် x under တဲ့ object လေးကို select မှတ်တယ်ပေါ့ကျွန်တော်တို့ဒီ block ခွဲခြင်းတဲ့ object လေးကို select မှတ်မယ်နော်အဲ့တော့ block ကတစုတစည်းတက်ဖြစ်တာဖြစ်တဲ့ကြောင့်မို့ကြိုက်တဲ့နေရာကိုထိလိုက်လို့ရှိရင်တစ်ခုလုံးကိုကျွန်တော်တို့ select မှတ်ပြီးကြိုက်တဲ့နေရာကိုထိဆိုတာ x under ဒီနေရာပဲ select မှတ်မယ်ဒီနေရာပဲ select မှတ်မယ်အားလုံးက block ကအတွဲလိုက်ပြီးဖြစ်တာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ဒီတစုတစည်းတဲ့ object တွေက selection မိပြီးသားဖြစ်ပါလိမ့်မယ် exploding ပေါ့နော် x နဲ့သွားပါတယ် x under okay x under ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် under ခေါက်ချလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ block က explode ဖြစ်သွားပါပြီသူကနော် explode ဖြစ်သွားပြီ block ကတစားစီကွဲသွားတယ်ဒါပေမဲ့တခြားသော b1 block တွေကတော့ကွဲမှာမဟုတ်ပါဘူးဒါကဒီတိုင်းပဲဟုတ်နော်အဲ့ block ကြီးကပျောက်ပြတ်သွားမှမျိုးတော့မဟုတ်သေးဘူးကျွန်တော်တို့ b1 block 5ခုပေါ်လိုက်တယ်ဆိုလို့ရှိရင်5ခုပေါ်လိုက်တဲ့ block တွေထဲမှာကျွန်တော်ပွားခြင်းနဲ့တနည်းအားဖြင့်ကျွန်တော် explode ခွဲခြင်းတဲ့ block တစ်ခုတည်းကိုပဲကျွန်တော် explode ခွဲလိုက်ပါတယ်ဒီကောင်တွေကတော့ block တွေကတော့ရှိနေအောင်ပါပဲသူကဒီတစ်ခုကတော့ exploding ဖြစ်သွားတယ်ပေါ့စားစီပြန်ခွဲသွားပြီဟုတ်ကဲ့အဲ့တော့ကျွန်တော်ရဲ့ b1 block ကစုစုပေါင်း5ခုရှိနေမှာကျွန်တော်တို့ b1 block က1 2 3 4ခုပဲရှိပါတော့တယ်ဒီ block တွေကဒီနောက်ဆုံး block ကတော့ဒါခွဲသွားတယ်ပေါ့နော် explode ဖြစ်သွားပြီ block မဟုတ်တော့ဘူးပေါ့ b1 မဟုတ်တော့ဘူးပေါ့ဆိုလို့တင်တာအဲ့တော့ကျွန်တော် block ကိုကျွန်တော်တို့ပြန်ပြီးတော့ပြင်ဆင်ကြည့်ပါမယ် block တွေကိုကျွန်တော်တို့ b1 block ကိုပြန်ပြင်တဲ့အခါမှာ b1 block ဖြစ်တဲ့ object ပဲပြောင်းသွားပါမယ်ကျွန်တော်ခု block ကိုကျွန်တော် edit ပြန်လုပ်လိုက်ပါတယ် close ကျွန်တော်ခုနက block 5ခုထဲမှာ block ဖြစ်နေတုန်းတနည်းအားဖြင့် block အဖြစ်ဆက်လက်တည်ရှိနေတဲ့ block object 4ခုပဲပြောင်းလဲသွားပါတယ်အောက်က exploding လုပ်လိုက်တဲ့ block က block မဟုတ်တာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့ block လို့ပြောလို့မရတော့ဘူး block edit လုပ်တဲ့အခါမှာဒီကောင်ကပြောင်းလဲမှာမဟုတ်တော့ဒီကောင်က block နဲ့မဆိုင်တော့ဘူးတစားသည် explode ဖြစ်သွားပြီတနည်းအားဖြင့် block မဟုတ်တော့ဘူးပေါ့အဲ့ဒီလိုကျွန်တော်နားလည်အောင်မှတ်ဖို့လိုပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီတစ်ခုကို tab လက်ပြီးတော့ explode လုပ်ပါမယ် x under object ကို select မှတ်တယ် enter ခေါက်လိုက်တယ် exploding ဖြစ်သွားပါပြီ okay ဒါဆိုကျွန်တော်တို့ပေါက်သွားပြီအဲ့တော့တစားစီခွဲသွားပြီဒါဆိုသူလည်းပဲ b1 block မဟုတ်တော့ဘူး b1 မဟုတ်တော့ဘူးတနည်းအားဖြင့် block ကိုမဟုတ်တော့ဘူးရိုးသားမဲ့ object တွေဖြစ်သွားပြီဒါဆိုရင်နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ block တစ်ခုကိုကျွန်တော်ပြန်ပြီးတော့ edit ပြန်လုပ်တဲ့အခါမှာခုနကကျွန်တော်တို့ exploding ခွဲလိုက်တယ်ဆိုတော့ object တွေမှာသွားပြီးတော့ပြောင်းလဲမှုရှိမှာမဟုတ်တော့ close save ဟုတ်ပြီနော်အဲ့တော့ block 3ခုပဲပြောင်းသွားမယ် block ဖြစ်နေတဲ့ object ပဲပြောင်းလဲသွားပါမယ်တခြားသော block တွေက block မဟုတ်တဲ့ object တွေကတော့ပြောင်းလဲမှာမဟုတ်တော့ပါဘူးနော်ဒါကကျွန်တော်တို့ block တွေကို explode ခွဲလိုက်ပါတယ်သူကတိုက်တဲ့ block ကို explode ခွဲလိုက်ပါတစားစီပြန်ပြီးတော့ခွဲသွားပါတယ်တိုက်တဲ့ block တွေကို explode ခွဲလိုက်ပါ x under block object ကို select မှတ်တယ် under block တွေကတစားစီပြန်ပြီးတော့ခွဲသွားပါပြီသူကဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဘာဖြစ်လို့ explode ခွဲလို့ရတယ်ဆိုတဲ့အကြောင်းကိုရှင်းပြပေးပါမယ်ကျွန်တော်တို့ဒီ block တွေကို b1 တွေ b2 တွေ b3 block တွေကိုကျွန်တော်တို့ block ဖွဲ့တုန်းကဘာလေးပါခဲ့လဲဆိုတော့ကျွန်တော်ခုနကရှင်းပြခဲ့တဲ့ allow exploding ဆိုအမှန်ချစ်ချစ်ခဲ့လို့ဖြစ်ပါတယ်ဒီဖွဲ့လိုက်တဲ့ block တွေကို exploding လုပ်ဖို့တဲ့ allow ခွင့်ပြုတယ်ပေါ့နော်အဲ့လို allow exploding အမှန်ချစ်ချစ်ခဲ့တဲ့ block တွေကိုပဲကျွန်တော်တို့ explode ခွဲလို့ရတာဖြစ်ပါတယ်အကယ်ဒီနေရာမှာကျွန်တော်တို့က block ဖွဲ့တုန်းက allow exploding အမှန်ချစ်မပေးခဲ့တဲ့ block တွေဆိုလို့ရှိရင်တော့အခုလိုမျိုး x under နဲ့အလွယ်တကူ explode ဖောက်လို့ရမှာမဟုတ်ပါဘူးဒါတော့ note အနေနဲ့ကျွန်တော်မှတ်ဖို့လိုပါတယ် okay အဲ့တော့ exploding ပေးလို့ရတဲ့ block ပဲဖြစ်ဖြစ် exploding ဒီဖောက်ခွင့်ပြုတဲ့
block ဖြစ်ဖြစ်ဖောက်ခွင့်မရတဲ့ block ပဲဖြစ်ဖြစ်ကျွန်တော်တို့ uncopy command ကို block သုံးတဲ့ user တွေကစပြီးတော့သိဖို့လိုအပ်ပါတယ် uncopy နော် uncopy ရဲ့အဓိပ္ပာယ်က block တွေကိုကျွန်တော်တို့ဒါ block object ကိုပြောတာနော် block exponent ကွဲသွားတဲ့ object ကိုပြောတာမဟုတ်ပါဘူး block ဖြစ်နေစေ block object တွေကိုကျွန်တော်တို့ကcopy ယူခြင်းတယ်ပေါ့ဒီ block ကြီးထဲမှာကျွန်တော်ကဒီသူရိကန်လေးကိုကျွန်တော် copy လုပ်ခြင်းတယ်ပြန်ပြီးတော့အပြင်ကိုထုတ်ပြီးတော့ပြန်သုံးခြင်းတယ်ပေါ့ပုံမှန်တော့ block ကိုကျွန်တော်တို့က block ထဲက object တွေကိုယူလို့မရပါဘူးဘာကြောင့်လဲ block ကအတွဲလိုက်ကြီး combine ဖြစ်နေလို့ဟုတ်ပြီနော်အဲ့တော့ block ထဲက object တွေကိုကျွန်တော်တို့အပြင်ကိုထုတ်ပြီးတော့သုံးခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလုပ်ပြရမလဲဆိုတော့ uncopy ဆိုတဲ့ command လေးသုံးပြရပါတယ် copy ရဲ့အရှိမ un လေးခံပြရပါတယ် uncopy ဟုတ်ပြီ uncopy under ဟုတ်ပြီနော် uncopy under block object ထဲမှာ copy ပွားပြီးသုံးခြင်းတဲ့ object တွေကို select မှတ်ပါ uncopy under နော် uncopy under object ကို select မှတ်ပါ under ခောက်ပါတယ် base point ပြပါတယ်တနည်းအား base point ပြမယ်ဆွဲပြီးထုတ်သုံးမယ်ဒါဆိုလို့ရှိရင်ဒီ block ကြီးကိုလည်း export ခွဲစရာမလိုဘူး block ထဲက object တွေကလည်းတစားပြီးကျွန်တော်တို့အပြင်ကိုဆွဲထုတ်ပြီးတော့သုံးလို့ရပါတယ်ဒါအရင်သုံးဝင်ပါတယ် uncopy under select မှတ်ပါကိုကူးခြင်းတဲ့ဟုတ်နော်ကူးထုတ်ခြင်းတဲ့ block object တွေက object တွေကို select မှတ်ပါ under ခောက်တယ် base point ထောက်ပါတယ် copy ကူးသလိုပဲအပြင်ဆွဲထုတ်ပါအဲဆိုကျွန်တော်တို့ရပါပြီဟုတ်ပြီနော်ဒါကိုကျွန်တော်တို့ uncopy လို့က block တွေကို exploding မလုပ်ဘဲနဲ့ explode ဖောက်စရာမလိုဘဲနဲ့ block တဲ့ object တွေကိုကျွန်တော်တို့ကအလွယ်တကူဆွဲပြီးတော့ထုတ်သုံးတာဖြစ်ပါတယ်uncopy ကို copy ကူးခြင်းတဲ့ block တွေက object လေးတွေကိုအသားရပဲ select မှတ်မယ်စိတ်ကြိုက်ပေးမယ်တခုချင်းနဲ့မှတ်ဖို့လိုတာပေါ့နော်ပြီးသားလို့ရှိရင် under ခောက်ပါတယ် base point ပြပါတယ်ဆွဲထုတ်လာခဲ့လို့ရတယ်ဒါဆိုလို့ရှိရင် block ကြီးကို exploding လုပ်ဆရာမလိုဘဲနဲ့ကျွန်တော်တို့ရဲ့ block object တွေက object တွေကိုအလွယ်တကူပဲယူသုံးလို့ရပါတယ်နော်ဒါဆိုလို့ရှိရင်နောက် video မှာကျွန်တော်တို့ block တွေကို exploding မပေးခဲ့ဘူးဆိုလို့ရှိရင်တနည်းအားဖြင့် block ဖွဲ့တဲ့အခါမှာ allow exploding မပေးခဲ့ဘူးဆိုလို့ရှိရင် allow exploding လုပ်လို့ရအောင်တနည်းအားဖြင့် explode ခွဲလို့ရအောင်ဘယ်လိုလုပ်မလဲဆိုတော့ဆက်လက်ပြီးတော့ဆက်ကြည့်အောင်